မင်္ဂလာပါ Okay အဲ့တော့မိတ်ဆွေကျွန်တော် Django View Finder ဒါ Label ရဲ့ Input ရဲ့ Ready Element တခုကြောင့်မိတ်ဆွေကျွန်တော်လေ့လာခဲ့ရပါတော့အဲ့တော့မိတ်ဆွေကျွန်တော်တို့ဒါမိတ်ဆွေကျွန်တော်ဒါကတော့ Label လို့ခေါ်တယ်ဒါကတော့ Input ပေါ့နော် Input ဒါလေး Label ဒါကတော့ Input ဒါပေမဲ့ဒီကောင်နဲ့ဒီကောင်ကဘာလို့မတူရလဲဆိုတော့ဒါကဘာလို့အဝိုင်းလေးပေါ်တာလေဒါကဘာလို့စာရိုက်လို့ရလဲဆိုတော့မိတ်ဆွေကျွန်တော်တို့ဒါစဉ်းစားရရှိရယ်အဲ့တော့ဒါကဘာလဲဆိုတော့မိတ်ဆွေကျွန်တော်တို့ဒီ type က text ဆိုလို့ရှိရင်မိတ်ဆွေကျွန်တော်စာရိုက်လို့ရတဲ့ဟာလေးပေါ်လာတယ်။မိတ်ဆွေကျွန်တော် type ဒီမိတ်ဆွေကျွန်တော်ဗာလဲဆိုတော့ဒီလို radio ဆိုလို့ရှိရင်အဝိုင်းလေးပေါ်လာတယ်။အဲ့ဒါအဲ့မှာမိတ်ဆွေကျွန်တော်ရွေးလို့ရတယ်ဒီလိုလေးနော်။ Okay မိတ်ဆွေကျွန်တော်တို့ our input.input ပဲဒါပေမဲ့ type ဒီမိတ်ဆွေကျွန်တော် check box ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီလို check လုပ်လို့ရတယ်။အဲ့တော့မိတ်ဆွေကျွန်တော် input.input ပဲဒါပေမဲ့ two ရဲ့ type ဒီ submit ဆိုလို့ရှိရင်မိတ်ဆွေကျွန်တော် button လေးတစ်ခုပေါ်လာတယ်။အဲ့ဒါကိုမိတ်ဆွေကျွန်တော်တို့ဒါ change video file မှာလေ့လာတယ်။ Okay ဒီ video file မှာကျတော့မိတ်ဆွေကျွန်တော်DD ဟာတွေကိုပဲမိတ်ဆွေကျွန်တော်လေ့လာမှာပေါ့နော်။ဒါပေမဲ့ detail မှာမမိတ်ဆွေကျွန်တော်တခြား attributes လေးတုံးစရာတွေရှိရပေါ့နော်။ attributes ဆိုတာဘာလဲဆိုတော့မိတ်ဆွေကျွန်တော်တို့ဒီလိုဒီလို element html element ထဲမှာဒီလို name value နဲ့ရဲ့ဥစ္စာကိုမိတ်ဆွေကျွန်တော် attributes လို့ခေါ်ရလေဒီမှာဆိုလို့ချင်း label မှာဆိုလို့ချင်း for attributes ပါတယ် input မှာဆိုလို့ချင်း type attributes တွေပါတယ်အဲ့ဒါတွေမိတ်ဆွေကျွန်တော်လေ့လာခဲ့ရ Okay မိတ်ဆွေကျွန်တော်နောက်ထပ်လေ့လာကြည့်အောင် label ရဲ့ syntax ကတော့ဒီလိုပုံစံမိတ်ဆွေကျွန်တော်ပြောခဲ့ရ label မှာမြင်တဲ့ for တစ်လုံး attributes ပါတယ်လို့ပြောထားတယ်မိတ်ဆွေတို့ default ပေါ့နော်ပါပါမှာပါ level 3 3 ဆိုလို့ရှိရင် 4 okay အဲ့တော့ input elements ရဲ့ or syntax ကဒီလိုပုံစံမျိုးပါ input type ကမိတ်ဆိုကျွန်တော်ဘာမှမထည့်ဘူးဆိုလို့ရှိရင် text လို့ပြောထားတယ် okay အဲ့ဒီမှာမိတ်ဆိုကျွန်တော်တို့ attributes can be used ပေါ့နော်မိတ်ဆိုကျွန်တော်တို့ဒီထက်မှာ attributes တွေတုံးလို့ရတာရှိရဲ့ဒီ type ဒီ text ဆိုလို့ရှိရင်ဒီကောင်လေးတုံးရတယ်ပေါ့နော် radio ဆိုလို့ရှိရင်ဒီကောင်လေး checkbox ဆိုလို့ရှိရင်ဒီကောင်လေး submit ဆိုလို့ရှိရင်ဒီကောင်လေးလို့ပြောထားတယ်။ Okay အဲ့မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီနှစ်ခုကတော့ပေါ့နော် input element type မှာမိတ်ဆွေကျွန်တော်ထည့်ထည့်ရမှာပေါ့နော်။အခုလောလောဆယ်မိတ်ဆွေကျွန်တော် html လောက်ပဲတည်ထားရဲဆိုလို့ရှိရင်မထည့်လေတော့ရသေးရဲ့။ဒါပေမဲ့မိတ်ဆွေကျွန်တော်အခုတော့တည်ရမလို့သေးဘူး။မိတ်ဆွေတို့ကဒါ php တွေနဲ့စာရေးရဲဆိုလို့ရှိရင်မိတ်ဆွေကျွန်တော် id name နဲ့ id ကတော့အရင်ရေးကြည့်ပါရဲ။ name က php ကတုံးသွားရဲပေါ့နော်။ id ကတော့ javascript တွေနဲ့အလုပ်တဲ့အခါမှာမိတ်ဆွေကျွန်တော်အင်ဒီကိုတုံးပြီးတော့မိတ်ဆွေကျွန်တော်တို့လုပ်တယ်ပေါ့နော်။ Okay အဲ့တော့မိတ်ဆွေကျွန်တော်တို့စပြီးတော့ပေါ့နော်ဒီဟာကြတော့တစ်ခုကတူနေရဗျာ။တူနေဆိုတော့မတူတဲ့ဟာကြတော့ဒီကောင်လေးပေါ့။Submit မှာ value ကိုတုံးလို့ရတယ်လို့ text မှာလည်း value တုံးလို့ရတယ်။ဒါနဲ့ဒါနဲ့လည်းတူတယ်။Please ဆိုတာကြတော့မိတ်ဆွေကျွန်တော် text မှာပဲတုံးလို့ရတယ်လို့ပြောတယ်။ Radio နဲ့ checkbox မှာကြတော့မရှိဘူးလို့ပြောတယ်။ Okay သူတွေကဘယ်လိုပုံစံလုပ်လို့လဲစပြီးတော့ကြည့်ကြည့်အောင်မိတ်ဆွေကျွန်တော်please ဟိုရာစပြီးတော့တုံးကြည့်အောင်ဒီနောက်ဆုံးကနေပြီးတော့ဗောနော please ဟိုရာစတုံးကြည့်အောင်ပုံမှန်လေးဆိုတော့ထားပါတော့ဒီမှာတုံးကြည့်လိုက်မယ်ကျွန်တော် please ဟိုရာနော် pl or plac please plac hold or please ဟိုရာနေရာ holders ဆိုတော့စုပ်ကိုင်းသူနေရာကိုစုပ်ကိုင်းသူဆိုရဲအထိပ်ပေးဗောနော် okay အဲ့တော့မိတ်ဆွေကျွန်တော် refresh လုပ်တဲ့အခါမှာဘာမှမပေါ်လာအောင် please ဟိုရာမှာ or ထားပါတော့တခုစာသားလေးတခုထည့်ကြည့်အောင်မိတ်ဆွေကျွန်တော်တို့ hi hello hello super မိတ်ဆွေကျွန်တော်ထည့်ကြည့်အောင် refresh လုပ်တယ်ဆိုလို့ရှိရင်တွေ့လားဒီလိုလေးပေါ်လာတယ်เนาะအထက်မှာဒါပေမဲ့မိတ်ဆွေကျွန်တော်ဆက်လက်မှတ်လို့ရလားဆိုတော့မရအောင်အော်မိတ်ဆွေကျွန်တော်ကြိုင်ခဲ့ဗီဒီယိုဖိုင်မှာဆိုလို့ရှိရင်ဒီ Facebook မှာကြည့်ကြည့်လိုက်ပါ Facebook မှာဆိုလို့ရှိရင် तू က level မတုံးထားဘူးဒီမှာကျတော့မိတ်ဆွေကျွန်တော် level တုံးထားတယ်ဒါပေမဲ့ဒီမှာ level တုံးထားလားဆိုတော့မတုံးထားဘူး तू ကဘာပဲတုံးထားလဲဆိုတော့ तू က please ဟိုရာပဲတုံးထားတယ် sorry please ဟိုရာပဲတုံးထားတယ်ဒါဒီ password တွေemail address or phone number ဆိုတာဟို please ဟိုရာတုံးထားတာအဲ့တော့မိတ်ဆွေကျွန်တော်ဒီထက်မှာစာရိုက်တယ်ဆိုလို့ရှင်အဲ့ please ဟိုရာပျောက်သွားတော့เนาะအဲ့လိုပုံစံမှာမိတ်ဆွေကျွန်တော်ဒီမှာလေ please ဟိုရာ hello ဆိုပြထည့်ရဲ့မိတ်ဆွေကျွန်တော်စာသားရိုက်တယ်ဆိုလို့ရှင်ပျောက်သွားတယ်เนาะ okay အဲ့တော့မိတ်ဆွေကျွန်တော်ဒီမှာ hello စာနည်းနည်းပေါ့เนาะလုံးဝတင့်တော်တဲ့စာသားလေးတွေကိုထည့်လို့ရှင်ပို့ပြီးတော့အဆင်ပြေသွားတော့ပေါ့เนาะအဲ့တော့မိတ်ဆွေကျွန်တော်တို့ဒါ user name တမို့ email ရိုက်ထည့်မဲ့နေရဆိုလို့ရှင်မိတ်ဆွေကျွန်တော်စာသားလေးဘယ်လိုရေးလို့ရလဲဆိုတော့ထားပါတော့ please please enter or name or email address email ဆိုပြရေးကြည့်လိုက်မယ်ကျွန်တော် save တယ် refresh လုပ်တယ်ဆိုလို့ရှင်ဒီမှာလေးပေါ်လာပြီသလား please add your name or email ဆိုပြဒါကဘာလဲဆိုတော့ please ဟိုရာလို့ခေါ်ရပြနော်အဲ့တော့မိတ်ဆွေကျွန်တော်ဒီ please ဟိုရာဘာမှပဲတုံလို့ရလဲဆိုတော့ text မှာပဲတုံလို့ရတယ် type ဒီ text ဆိုလို့ရှင်ဒါပေမဲ့နောက်ထပ် or ဒီ type တွေအများကြီးရှိတယ်ကျွန်တော်မိတ်ဆွေတို့ကျွန်တော်မပြောသေးရပဲရှိတယ်တခြား password တို့ပြောပါလဲဆိုတော့ email ကိုအလိုဟာရှိတယ်ဒါပေမဲ့နောက် video သင်ခန်းစာတွေမှာပဲ or petition mail ဆိုကျွန်တော်လေ့လာမှာဒါမှမဟုတ်အမှား please ဆိုတာဆိုတော့ radio ကို checkbox ကို submit တို့မှာရေးလို့မရရေးလို့မရဆိုတော့ရေးလို့ရှိရင် error တက်လာဆိုတော့ error မတက်ဘူးဆိုကျွန်တော်ရေးကြည့်လိုက်ပါလားဒိတ်ပေမှာမရှိဒီမှာစာရိုက်လို့မရဘူးလေ please ဆိုတာဆိုပြီးရေးရအဲ့အရှိရလာလို့ hello ဆိုပြီးတော့ mail မှာတော့ရေးရနော် mail ဆိုကျွန်တော် refresh လုပ်တော့မပေါ်လာသေးလားအဲ့တော့ mail ဆိုကျွန်တော်ပြောချင်တာတော့ရေးကြရလို့မလို့ပေါ့နော် mail ဆိုကျွန်တော်ဒီလို
ဒါကတော့ဘာလဲဆိုတော့ please enter name or email လို့ရေးချင်အောင်ပြမိဆိုတော့ဒီ user တွေပေါ့နော်ဒီ website ကိုအသုံးပြုတဲ့လူတွေကိုဒီနားမှာဘာသာကိုရိုက်ပါဆိုပြီးတော့ပြောလိုက်တာပဲဒါပေမဲ့ဒီမှာကျတော့အဲ့လိုပြောချင်မှမလို့ရဟုတ်တယ်မလားပြောချင်မလို့ရမိဆိုကျွန်တော်ထည့်ချင်ရလေမလို့လို့ပြောချင်တယ်နော် okay အဲ့တော့မိဆိုကျွန်တော် please ဆိုတာကိုနားလေပြီလို့ကျွန်တော်ထင်တယ်နော်အဲ့တော့ please ဆိုတာမိဆိုတို့ထည့်ချင်မှထည့်ပါမထည့်ချင်လေရတယ်လို့ပြောချင်တာမိဆိုကျွန်တော်ဖြတ်လိုက်လို့ရှိရင် please ဆိုတာမပေါ်ဘူးဒါပေမဲ့ဒီချို့လူတွေက please ဆိုတာထည့်ရကြိုက်တယ်ဒါပေမဲ့ဒီလိုအခြေအနေမှာတော့ထည့်ကိုထည့်ရမှာပေါ့ဒီမှာ Facebook မှာဆိုလို့ရှိရင်သူ့မှာ label မပါဘူး label မပါတော့မိတ်ဆွေကျွန်တော်ထည့်ကိုထည့်ရမှာဒီမှာထည့်ကိုထည့်ရမှာပေါ့နော်အဲမထည့်ရင်တော့ဒါ label ထည့် label မထည့် please ဆိုတာထည့်ဒါပေမဲ့ဒီချို့လူတွေက please ဆိုတာကို label ရောထည့်ရလူတွေရှိရဲ့အဲ့တော့ဒီမှာကျွန်တော် please ဆိုတာ label ရောနှစ်ခုစလုံးထည့်လိုက်မယ် refresh လုပ်တော့ဒီမှာ please ဆိုတာလေးရှိရဲ့ဒါ label လေးရှိအော် please ဆိုတာလေးရှိရဲ့ label လေးရှိရဲ့ okay အဲ့တော့မိတ်ဆွေကျွန်တော်ဒါ please ဆိုတာကိုနားလေပါတယ်နော် please ဆိုတာနားလေပါတယ် value value ဆိုတာပါလေokay မိတ်ဆွေကျွန်တော် value ဆိုပြီးတော့ attributes တူကိုထပ်သေးလို့ရတယ်တဲ့ဒါတော့ value ဒီနားလေးမှာထည့်လိုက်မယ် value အဲ့တော့မိတ်ဆွေကျွန်တော် value ကိုဘာမှမထည့်သေးဘူးဘာမှမထည့်သေးရ refresh လုပ်တော့ဘာမှမပေါ်လာ okay value ဆိုတာတဲ့ဒီ input တစ်ခုရဲ့ value please ဆိုတာဆိုတာဒီ input ရဲ့ input element ရဲ့ please ဆိုတာလေးဒီ input ကဘာ input ထည့်မှာဘာကိုထည့်ပါဆိုပြီးတော့ပြောနေတာ value ဆိုတာမိတ်ဆွေကျွန်တော်အခုဆိုလို့ရှိရင်ဒီ input ထည့်မှာကျတော့ name ဆိုတာဒါပါတော့အဂျိုရှင်ဂျွန်ဆိုတာနိမ်ကိုရိုက်ထည့်ရလीအဲ့လိုပုံစံမဲ့မိတ်ဆွေကျွန်တော်တို့အာမရိုက်ထည့်ခင်မှာဆိုလို့ချင်းအာမရိုက်ထည့်ပေးတဲ့မိတ်ဆွေကျွန်တော်တို့ default နဲ့ position နဲ့ value ဒီထည့်မှာထည့်ရထားပါတယ်ကျွန်တော်ကအာထားပါတော့ JENNI Jenny ဆိုပြီးကျွန်တော်ထည့်ကြည့်လိုက်မယ်ကျွန်တော် refresh လုပ်လိုက်တော့ဒီမှာ Jenny ဆိုပြီးပေါ်တယ်ဒါကတော့မိတ်ဆွေကျွန်တော်ပြန်ဖြတ်လုပ်လေးရတယ်ဒီမှာတက်လာအာမိတ်ဆွေကျွန်တော် please ဆိုတာအာ value တခုဝင်လာတယ်ဆိုလို့ရှိရင် please ဆိုတာအဲ့တော့ default name တခုထားကျင်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် value ကိုတုံးပေးရတယ်เนาะ value ဆိုရဲ attributes ကိုတုံးပေးရတယ်เนาะ Jenny ဆိုပြီးတော့เนาะ okay ဒီမှာပေါ်လာတယ် okay ဒါပေမဲ့ value ကြောင့်မိတ်ဆွေကျွန်တော်နေရာတိုင်းမှာမတုံးလေတော့အဲကြောင့်နဲ့မိတ်ဆွေကျွန်တော် value မှာတန်ဖို့ဘာမထည့်ဘူးမိတ်ဆွေကျွန်တော် refresh လုပ်တယ် value okay เนาะဒါဆို user တွေကိုပဲရိုက်ခိုင်းပါလေ okay အဲ့တော့မိတ်ဆွေကျွန်တော်ဒါ value ကိုလည်းနားလေပြီဒါ value လည်းနားလေပြီเนาะ value နားလေပါokay error value ဆိုတော့မိတ်ဆွေကျွန်တော် default value ကိုထည့်ကျင်တဲ့အခါမှာတုံးတယ်။အစောသားလေးပြောထားတယ်။ဒါ Lisa ဆိုပြီးတော့ကျွန်တော်ထည့်ကြည့်လိုက်မယ်။ refresh or refresh လုပ်လိုက်တော့ဒါ Lisa ဆိုပြီးတော့တန်ဖို့ပေါ်လာတယ်။ဒါ default value okay error မိတ်ဆွေကျွန်တော်တီးပါရယ်နော် value okay ဒီ value လေးတီးပါရယ်လေ။ or ဒီ value မိတ်ဆွေကျွန်တော် submit မှာ value တော့ထည့်ကြည့်လိုက်မယ် okay အဲ့တော့မိတ်ဆွေကျွန်တော် submit မှာဒီမှာကြည့်ကြည့်လိုက်ပါဒီ submit မှာကြည့်ကြည့်ရတဲ့အခါမှာ type ဒီ submit အဲ့တော့မိတ်ဆွေကျွန်တော်ဒီနာမည်ဘက်တနာမည်ဘက်တမှာပေါ်လာတဲ့နာမည်ကလေး submit ဆိုပြောပေါ်တယ်။ထားပါတော့မိတ်ဆွေကျွန်တော်ဒီမှာ value တခုထည့်ကြည့်ရအောင်။အဲထားပါတော့ create ဆိုပြီးတော့ကျွန်တော်မိတ်ဆွေကျွန်တော်ထည့်ကြည့်ရအောင်။မိတ်ဆွေအတော့ create တော့ save ဆိုပြီးတော့ထည့်ကြည့်ရအောင်။ save ဆိုပြီးတော့ value ထည့်ထားဆိုလို့ချင်းမိတ်ဆွေကျွန်တော် save ဆိုပြီးတော့ပေါ်ပါ။ okay ပြောချင်တာကဘာလဲဆိုတော့ input element တခုမှာ type ဒီ submit ထားတယ် by value မှမထည့်ဆိုလို့ရှိရင်သူ့ကိုနာမည်ကို submit လို့ယူပေးရဲ။ဒါပေမဲ့မိတ်ဆွေကျွန်တော်ကိုကြိုက်လို့ save တော့မို့ create ပေါ့နော်။ကိုကြိုက်လို့မိတ်ဆွေကျွန်တော်ပြန်ထည့်လို့ရတယ်လို့ပြောချင်တယ်နော် create နော်မိတ်ဆွေကျွန်တော် refresh လုပ်လိုက်လို့ရှိရင် create ဆိုပြီးပေါ်လာ okay အဲ့တော့ပြောချင်တာကတော့မိတ်ဆွေကျွန်တော် input တစ်ခုရဲ့ type ဒီ submit ဖြစ်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် value တန်ဖိုးမထည့်ဘူးဆိုလို့ရှိရင် submit လို့ပေါ်လာတယ် value တန်ဖိုးကိုယ့်အကိုလည်းပြန်တတ်မှတ်လို့ရတယ်ဒီမှာကိုယ့်အကိုပြန်တတ်မှတ်တော့ create ဆိုပြီးပေါ်လာ okay အဲ့တော့မိတ်ဆွေကျွန်တော်တို့ဒီ value ဆိုတာ input မှာတော့ထည့်ရဆိုလို့ရှိရင် default name ပေါ်လာတယ်ဒီမှာလေးပဲအဲ့တိုင်းပါပဲမိတ်ဆွေကျွန်တော် value တန်ဖိုးပေးရဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့default ပါတဲ့ submit ဆိုတဲ့စာသားမပေါ်တော့ဘူးเนาะမိတ်ဆွေကျွန်တော်ပေးတဲ့စာသားလေးပြန်ပေါ်လာတယ်ဒီကောင်ပြောတာเนาะ okay မိတ်ဆွေကျွန်တော် check ကိုတော့ကြည့်ကြအောင် check ကြတော့မိတ်ဆွေကျွန်တော် tag type ဒီ text ရဲ့နေရာမှာထည့်လို့ရှိရင်ဘာမှမထူပါဘူးတဲ့မိတ်ဆွေကျွန်တော်တစ်ချက်လောက်ထည့်ကြည့်လိုက်အောင်လေ check လို့ထည့်ကြည့်လိုက် check ကတော့လေသူ့ရဲ့ value ကလေ check ပဲဒီလားမိတ်ဆွေကျွန်တော်ကိုကြိုက်တာထည့်လို့မရအောင် check ရဲ့တန်ဖိုးက check ပဲအဲ့မဲ့မိတ်ဆွေကျွန်တော်ဘာမှလည်းမထူတော့အဲ့ကြောင့်လည်းမိတ်ဆွေကျွန်တော်တို့ input type ဒီ text ဆိုလို့ရှိရင် check ကိုမတုံးပါနဲ့ဘယ်အခြေအနေမှာပဲတုံးလဲဆိုတော့မိတ်ဆွေကျွန်တော် radio နဲ့ check box မှာပဲတုံးတယ် check ကဘာလို့တုံးလဲ value ကဘာလို့တုံးလဲ value နဲ့ check ကတူတယ်ကွာ value ဆိုတော့မိတ်ဆွေကျွန်တော် input element တစ်ခုခုကို default value ပေးချင်တဲ့အခါမှာ value တုံးတယ်ဒါပေမဲ့သူ့ရဲ့ type ဒီ text or radio တော့မဟုတ် check box ဆိုလို့ရှိရင် check ပဲတုံးရတယ်အဲ့တော့မိတ်ဆွေကျွန်တော်ပြောချင်တာဒီ value နဲ့ဒီ check တွေအတူတူပဲလို့ပြောချင်တာနော်ဒီကောင်းနေတာအတူတူပဲနော်အဲ့တော့မိတ်ဆွေကျွန်တော်တို့အချက်ကိုတော့ပြကြည့်အောင်ပြောချင်တာကွာ mail ဆိုတဲ့နေရာကိုမိတ်ဆွေကျွန်တော် default အနေနဲ့ check လုပ်ချင်တာ check လုပ်ချင်တယ်ဆိုတော့မိတ်ဆွေကျွန်တော်တွားထည့်ကြည့်လိုက်ပါလား mail နေရာမှာ check အဲ့တော့သူ့ရဲ့ default value ကလည်း check ပဲမိတ်ဆွေကျွန်တော်ကိုကြိုက်လို့ထည့်လို့မရပါဘူး ဒါပ
refresh လုပ်တော့တော့ check နေတယ်လား okay ဒီအဲ့လိုပါเนาะပထမတစ်ခုဟာလေးကို check ချင်တယ်ဆိုလို့ချင်းပထမတစ်ခုနေရာမှာထားပါเนาะဒီမှာလေးအဲ့တိုင်းပဲနောက်ဆုံးခါ message ကျွန်တော် coding programmer ဆိုတော့ coding ကဒါ hobby ဖြစ်တယ်လေအဲ့ကြောင့် message ကျွန်တော် check ဆိုပြီးတော့ coding နေရာမှာ check ဆိုပြီးတော့ထည့်လိုက်တယ်ဆိုလို့ရှိရင် message ကျွန်တော်ဒီမှာ check ဖြစ်သွားတယ် okay အဲ့တော့ check လေးနားလေးမှာလို့ကျွန်တော်ထင်တယ်เนาะ message ကျွန်တော် default value ကို message ကျွန်တော်ပေးခြင်းတဲ့အခါမှာဒါမဲ့အဲ့ page ခြင်းတဲ့အင်ပုတ်ရတိုက်ဒီရေဒီယိုတော့ချက်ပေါက်ဖြစ်မှာမိတ်ဆွေကျွန်တော် check လုပ်ပေးလို့ရတယ်။ဒါပေမဲ့ထူးခြားတစ်ခုရှယ်ဒီမှာဆိုလို့ရှိရင်လေသူရဲ့ attributes name က check attributes value ကလေ check ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ကလေတစ်ခုရေးတယ်မလို့တစ်ခုတည်းကို data ရေးရဆိုလို့ရှိရင်လေရတယ်လို့ပြောထားလိုက်တော့ refresh လုပ်ထားတော့ဒီမှာတက်လာလို့လုပ်တယ်။ okay နော်။အတော့မိတ်ဆွေကျွန်တော်ဒီတိုင်းပေးခြင်းလေးပေးဒီတိုင်းပေးခြင်းလေးပေးကိုကြိုက်လို့ပေးလို့ရတယ်။ value မပါတော့ဘောကွာဒါပေမဲ့ဘာလို့လဲဆိုတော့မိတ်ဆွေကျွန်တော် attributes name လေး check attributes value လေး check ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တစ်ခုတည်းပေးလို့ရတယ်လို့ပြောခြင်းနော်။โอเคအဲ့တော့မိတ်ဆွေကျွန်တော်ဒီ check ကိုလည်းနားလေးပါတယ်။ place ဟိုတာတီဝိုင်း value တီဝိုင်း check တီဝိုင်း။ဘာပဲလို့လဲဆိုတော့ name နဲ့ id ပဲလို့ရတယ်။ okay ပထမဆုံးမိတ်ဆွေကျွန်တော်ကိုဘာပြောချင်တာလဲဆိုတော့ name ကိုပထမဆုံးပြောလိုက်မယ်။ name ကဘာလို့အသုံးပြုလဲဘာလို့လို့လဲ။အဲ့တော့မိတ်ဆွေကျွန်တော်တို့ဒီ input time မှာဆိုလို့ရှိရင်မိတ်ဆွေကျွန်တော် type ထည့်ထားတယ်ပေါ့နော်။ type တွေထည့်ထားတယ်။ type တွေထည့်လို့ပဲမိတ်ဆွေကျွန်တော်တို့တခြား value replace ဟိုတာလို့ထည့်တယ်။ဒီကောင်တွေကတော့မထည့်လေးရတယ်လိုအပ်မှထည့်ရပါတော့မိတ်ဆွေကျွန်တော်ဒီလို position တယ်ဆိုလို့ရှိရင် value ထည့်ရတယ် please ဟိုတာ position တယ်ဆိုလို့ရှိရင် image ကျွန်တော် please ဟိုတာလေးထည့်ဒါကတော့မထည့်မဖြစ်မို့ကိုကလိုချင်မှထည့်ရအောင်เนาะ gender မှာလည်းအဲ့တိုင်းပဲလေမိတ်ဆွေကျွန်တော်ဒီ check ကကိုကလိုချင်မှပဲလိုချင်မှပဲထည့်ရလေမိတ်ဆွေကျွန်တော်ဒီ check ကိုမိတ်ဆွေကျွန်တော်ဒီ hobby မှာကြတော့မထည့်ဆိုလို့ရှိရင်လေဖြစ်တယ်လေဒါမိတ်တည့်ရမှာကိုကကိုရွေးပေါ့အဲ့လိုပုံနဲ့ဒါပေမဲ့ gender ကြတော့မိတ်ဆွေကျွန်တော် default တစ်ခုထားရအောင်เนาะရွေးရမှာလို့ male ဆိုလို့ရှိရင် male ယောက်ျားလေးရဆိုလို့ရှိရင် default ကိုဖျက်ရအခါမှာမရွေးတော့မိန်းကလေးကတော့ရွေးပြရမယ်ဆိုတော့ပေါ့ပေါ့နော် okay name ကိုပြောချင်တဲ့အခါမှာ name ကဘာလို့တုံးလဲဆိုတော့မိတ်ဆွေကျွန်တော် php နဲ့လုပ်တဲ့အခါမှာဒီ input ရဲ့ value ယူရလို့ရှိရင်အဲ့ name ကနေပဲယူရတာဒီ name ကနေပဲအဲ့ကျတော့မိတ်ဆွေကျွန်တော်ဘာထည့်တင်လဲဆိုတော့ name ကိုထည့်တင်တယ်ဒီ input ရဲ့ name ကဘာဖြစ်တင်လဲဆိုတော့ user name ပေါ့ဘာလို့ဆိုတော့မိတ်ဆွေကျွန်တော်တို့ဒီမှာဒီ input ကမိတ်ဆွေကျွန်တော် user name ကိုပဲရိုက်ထည့်ဖို့အတွက်ထားတာလေအဲ့တော့ refresh လုပ်တော့သူက effect တော့မဖြစ်ပါတော့ design မှာတော့ဒီပုံမှာတော့မပေါ်လာ name နဲ့ပတ်သက်ပြီးတော့ဒါပေမဲ့ဘေးအခြေအနေမှာမိတ်ဆွေကျွန်တော်လိုလဲဆိုတော့ရိုက်ဒီမှာလေး name တစ်ခုထည့်မယ်မိတ်ဆွေကျွန်တော် name ကလိုရယ် sub mid summit ptn ptn ဆိုတော့ pattern ပေါ့နော်ကိုရိုက်လို့ပြလို့ရအောင်နာမည်ကတော့ okay အဲ့တော့ဘေးအခြေအနေမှာအရင်ရေးကြည့်တယ်ဆိုတော့မိတ်ဆွေကျွန်တော်ဒီ gender ရှင်းနေမှာအရင်ရေးကြည့်တယ်တကယ်တော့လေမိတ်ဆွေကျွန်တော် check box နဲ့ဒီ radio ကတော့ကွာတယ် check box ကပါလေဆိုတော့မိတ်ဆွေကျွန်တော် user တယောက်က multiple ရွေးလို့ရတယ် multiple ဆိုတော့မိတ်ဆွေကျွန်တော်အများရွေးလို့ရတယ်ကွာဘာလို့ဆိုတော့ hobby ဆိုတာဘာလဲဆိုတော့သူက hobby ကအတိတ်ပဲပါလေဆိုတော့အာကိုယ့်ရဲ့စိတ်ဝင်စားတဲ့အဥ္ဇာပေါ့နော်ကိုယ့်ရဲ့ဝါဒနာပေါ့အဲ့ဝါဒနာဆိုလို့ချင်းမိတ်ဆွေကျွန်တော် reading လေးလူတယောက်မှာ reading ဝါဒနာရှိရယ် playing လေးဝါဒနာရှိတယ်လို့ coding လေးဝါဒနာရှိရယ်ဝါဒနာရဲ့အများကြီးလူတယောက်မှာရှိဒါပေမဲ့လူတယောက်မှာ gender အများကြီးရှိရယ်ဆိုတာမရှိဘူး male လူတယောက်က male သူမျိုး female နဲ့ male နဲ့ female နှစ်ခုပဲရှိရယ် gender ပေါ့နော်ဒါတချို့ဟာတွေရှိရောရှိရပေါ့အာသာတို့ရှိရယ်ပေါ့နော်တချို့သူရဲ့ gay တွေဘာညာရှိရောလက်စပီယန်နေနော်ဒါတော့ဒါပေမဲ့တကယ် reality gender တော့သူက male သူမျိုး female ပဲနော်အဲ့မိတ်ဆွေကျွန်တော်တစ်ခုပဲယူလို့ရမယ်ကွာတစ်ခုပဲယူလို့ရမယ်တစ်ခုပဲယူလို့ရမယ်ဆိုတော့မိတ်ဆွေကျွန်တော်ဒီမှာကျတော့တစ်ခုယူနေလို့ရတယ်ဒီမှာတက်လာတစ်ခုယူနေလို့ရတယ်အဲ့တော့ဒိတ်ပြရပါလဲဆိုတော့မိတ်ဆွေကျွန်တော်အဲ့မှာ name ထည့်မှပဲတစ်ခုယူလို့ရမယ်လို့ပြောချင်တာမိတ်ဆွေကျွန်တော် name ထည့်လိုက်မယ် name ကားရဲ့ဘာဖြစ်လဲဆိုတော့မိတ်ဆွေကျွန်တော်တို့ဒါတူရမယ်ဗောနော် name တူရမယ်ဒီ input type radio နှစ်ခုစလုံးရဲ့ name ကတော့တူနေရမယ်အဲ့ကြောင့်လည်းမိတ်ဆွေကျွန်တော် name ကို gnd လိုက် gender လို့ထည့်လိုက်မယ်အဲ့တော့မိတ်ဆွေကျွန်တော်ဒီခါကြည့်လိုက်နှစ်တစ်ခုစလုံးကိုယူလို့မရတော့ဒီမှာတလား female ပြောလို့ရှိရင် male မှာပြောက်သွားတယ်။ male ကိုရွေးလိုက်လို့ရှိရင် female မှာပြောက်သွားတယ်။အဲ့လိုပုံစံပေါ့။အဲ့ကြောင့်လည်းမိတ်ဆွေကျွန်တော်ပြောချင်တာတခြားဒီ input တွေမှာ name မထည့်ရင်လည်းမထည့်နိုင်ရတယ်။ဒီ check box တွေမှာဒီ submit တွေမှာမထည့်ရင်လည်းမထည့်နိုင် html ကိုစားလေးလာတဲ့အခါမှာဒါပေမဲ့ gender မှာတော့ထည့်ဦးထည့်ရမယ်။ဘာလို့ဆိုတော့ gender မှာ name အတူတူထည့်မှမိတ်ဆွေကျွန်တော်တို့တစ်ခုရွေးလို့ရှိရင်တစ်ခုပြောက်သွားမှာပေါ့နော်။ဒါပေမဲ့ php code နဲ့ရေးရဆိုလို့ရှိရင်အဲ့ name ကတော့ low လို့ရတယ်ပေါ့နော်။အဲ့ကြောင့်လည်းမိတ်ဆွေကျွန်တော်တို့ name လေးတော့ထည့်ထားရပါပေါ့နော်။ဒီမှာလေး name ကအတူတူပဲပေးရမယ်တဲ့ hobby hobby ဒီကောင်လေးကတော့ဘာမှမထူးသေးပါဘူးနော် okay ဒါပေမဲ့ major ကတိကြတော့မလို့တကယ် php နဲ့ရေးရဆိုလို့ရှိရင်အဲ့ name နေရာမှာ db နဲ့လက်ခံမဲ့ဆိုတော့ array ဒီလိုပုံစံသတ်မှတ်ပေးရတယ်နော်ဘာပေါ်လာမှမသိ okay ဒီလိုပုံစံသတ်မှတ်ပေးရမယ်ဒါပေမဲ့အဲ့ဒါ major ကတိကြမလို့ကျွန်တော် php တင်ခန်းတာဟော php ထိရောက်တဲ့ခါမှာပဲ major ကိုကျွန်တော်တိရမှာပေါ့နော် okay အဲ့တော့ major ကျွန်တော်ဒါ refresh လုပ်တဲ့ခါမှာရလာပြီပေါ့နော်ဒါလုံးဝအောင်မိုင်းနေပြီ okay ပြောချင်တာတော့မိတ်ဆွေကျွန်တော်ဒီ attributes တွေအကုန်လုံးမိတ်ဆွေကျွန်တော်တီးသွားတယ်ပေါ့နော်အဲ ID တခုပဲကျန်တော့တယ် okay ID ကဘယ်အခြေအနေမှာသုံးပါလဲ okay မိတ်ဆွေကျွန်တော် ID ကိုသုံးတဲ့ပုံစံကိုပြောလိုက်မယ်ပေါ့နော် okay အဲ့တော့မိတ်ဆွေကျွန်တော်ပြောချင်တာတော့ဗာလဲဆိုတော့ဒီဟာပေါ့နော်
ID ID တခုမိတ်ဆွေကျွန်တော်လေ့လာမယ် ID ကဘာလို့တုံးလဲ ID ကိုဘာလို့တုံးလဲဆိုမပြောခင်မှာမိတ်ဆွေကျွန်တော်ပြောမိတ်ဆွေကိုကျွန်တော်တခုပြောခြင်းအဲ့ဒါဘာလဲဆိုတော့မိတ်ဆွေကျွန်တော် level ကဘာလို့တုံးတာလဲ level ကြည့်ရခါမှာမိတ်ဆွေကျွန်တော်ဒီလို level စာသားလေးတခုပေါ်လာတယ်အဲ့တော့အဲ့ level ဇာတခြားဟာတွေကတုံးလို့မရဘူးလားမိတ်ဆွေကျွန်တော်စဉ်းစားကြရအောင်ရှိရအော် level ဇာတခြားတုံးလို့မရဘူးလား level ဇာ p ရေတုံးလို့မရဘူးလားဒါပေမဲ့ user name ဆိုတော့ p တုံးကြည့်လိုက်ပါလား level တစ်ချက်လောက်တစ်ချက်လောက်ပိတ်ကြည့်လိုက် commentမိတ်ဆွေကျွန်တော် refresh လုပ်တယ်ဆိုလို့ရှိရင်ဒီလိုလေးပေါ်လာတယ်လေ BR on ဆင်းနေရမလို့ label မှာဆိုလို့ရှိရင် BR ဆင်းပေးနေရတယ်เนาะဒီမှာ BR on ဆင်းနေရမလို့ဘာလို့ P ကိုတုံးထားလဲ Okay ဘာလို့ P ကိုတုံးထားလဲဆိုတော့မိတ်ဆွေကျွန်တော်ပြန်ဖြတ်လိုက်မယ်ဒီကောင်ပြန်ပေါ်လိုက်မယ် refresh လုပ်တော့ဒီလိုပေါ်လာဘာလို့ label ကိုတုံးလဲဆိုတော့မိတ်ဆွေကျွန်တော်ဒီလိုလေးလို့လို့ရဒီမှာကြည့်ကြည့်လိုက်ပါ Alright ဟောဒီမှာလေးမပါဘူး label ပါ GitHub ကိုပြန်သွားကြည့်လိုက်မယ်เนาะ github.com ကျွန်တော်ကဒီမိတ်ဆွေတို့ဒီ GitHub တဲ့ပါညာကြီးပြောနေရမှာတော့အဓိကဒီ form ပါတဲ့နေရာလေးကိုပဲမိတ်ဆွေတို့ကိုကျွန်တော်ပို့ပေးနေ။ Okay ဒီမှာကြည့်ကြည့်လိုက်ပါ။ဒီလိုဒီမှာကွာမိတ်ဆွေကျွန်တော်တို့ cursor နှိပ်တယ်ဆိုလို့ရှိရင်ဒီ input ထက်မှာ cursor နှိပ်တယ်ဆိုလို့ရှိရင် cursor ကျလာရတာမှန်တယ်။အဲ့တော့ဒါမဲ့ဒီမှာကြည့်ကြည့်လိုက်ဒီ label နှိပ်တဲ့အခါမှာလေဒီ input ထက်မှာ cursor ကျလာရတယ်လား။ဒီ password မှာလေနှိပ်ကြည့်လိုက်ဒီမှာ cursor ကျလာရပြောချင်တာ label ကိုနှိပ်တဲ့အခါမှာ cursor ဘုံမှာကျနေလေဆိုတော့သူနဲ့သက်ဆိုင်တဲ့ input မှာ input box မှာ cursor ကျလာတယ်အဲ့လိုပုံစံမိတ်ဆွေကျွန်တော်တို့ဟာရရလာဆိုတော့မိတ်ဆွေကျွန်တော်ဒီမှာကာဆာနဲ့ကြည့်လိုက်ဘာမှမကြလာတက်လားဘာမှမကြလာတစ်ချက်လောက်ကျွန်တော်ကဒီမှာ value တစ်ချက်လောက်ပြန်ဖြုတ်လိုက်မယ်နော်မိတ်ဆွေကျွန်တော် value ကလိုချင်မှတ်တုံးပေါ့နော် refresh လုပ်တယ်ကာဆာနဲ့ကြည့်လိုက်တယ်ကြာလာလားဆိုတော့မကြလာပြီးဆိုတာကိုလည်းတစ်ချက်လောက်ဖြုတ်လိုက်မယ်နော်လိုမှမလိုတာမိတ်ဆွေကတကယ်လိုမှပဲထည့်လိုက်ပေါ့ကာဆာထည့်နှိပ်လိုက်တဲ့အခါမှာဒီမှာကာဆာမကြလာအော်ကျွန်တော်ဒီ mouse cursor ကဒီ label နှိပ်တဲ့အခါမှာဒီထိမှဒီလိုကျလာပြင်တာလေအဲ့တော့မိတ်ဆွေကျွန်တော်ဘယ်လိုလုပ်မလဲအဲ့ဒါ label နဲ့ဆိုင်တယ် label နဲ့ဆိုင်တယ်ဆိုတော့ label မှာ for user ဆိုပြီးတော့ထည့်ရဆိုလို့ရှိရင်တဲ့ input မှာ id တခုကိုလည်းမိတ်ဆွေကျွန်တော်ပေးပြရတယ်အဲ့တော့မိတ်ဆွေကိုကျွန်တော်ဖာတင်နေရလဲဆိုတော့ဒီ id ကိုတင်နေပြီနော်ဒီ id ကိုတင်နေပြီအဲ့တော့ input မှာဒီမှာ id ဆိုပြီးတော့ထည့်ရပေါ့နော်အဲ့ဒါအဲ့ id ကဘာနဲ့ညီရမလဲဆိုတော့ဒီ label မှာပေးတဲ့ for ရဲ့တန်ဖိုးနဲ့ညီရမယ်တဲ့မိတ်ဆွေကျွန်တော်ပေးကြည့်လိုက်တယ်မှာအဲ့ကျွန်တော်ပေးကြည့်လိုက်တယ်အဲ့တော့မိတ်ဆွေကျွန်တော် refresh လုပ်ကြည့်လိုက်လုပ်တယ်ဆိုလို့ချင်းမိတ်ဆွေကျွန်တော်ဒီမှာကြည့်ကြည့်လိုက်ဒီကောင်ကာဆာ or ဒီလို claim ထိတယ်ဆိုလို့ချင်းကာဆာကျလာတယ်တလား Okay ပြောချင်တာမိတ်ဆွေကျွန်တော် for my ရှိတဲ့ value နဲ့ i my ရှိတဲ့ value ကတူတယ်ဆိုလို့ချင်းနဲ့ဒီလိုပုံစံလေးမိတ်ဆွေကျွန်တော်လုပ်လို့ရတယ်သူရဲ့ detail ကိုတည်တဲ့ဒီလိုကာဆာရှာရမလို့မိတ်ဆွေကျွန်တော် label မှာကာဆာရှာရဆိုလို့ချင်းဒီမှာကျလာတယ်အဲ့တော့မိတ်ဆွေကျွန်တော်ဒီ gender မှာလည်းလို့မရလားဒါပေမဲ့ဒီ gender နှိပ်တယ်ဆိုလို့ချင်းဘယ်နေရာမှာကျမှန်မှန်မသိဘူးမိတ်ဆွေကျွန်တော်ဒီကောက်နေတယ်ဆိုလို့ချင်းဒီအောက်ကင်ပွန်းမှာကာဆာကြချင်တယ်ဒီ generate တဲ့အခါမှာဘယ်ဟာရွေးချင်တာလဲမိတ်ဆွေကျွန်တော်စဉ်းစားမယ်ရွေးချင်တာမရှိဘူးအဲ့တော့ male ကိုနေတယ်ဆိုလို့ချင်းဒီကောက်ကိုရွေးချင်တယ် female ဆိုတဲ့စာသားကိုနေတယ်ဆိုလို့ချင်းဒီကောက်ကိုဒီလို check လုပ်ချင်တယ်အဲ့ဒါကျတော့မိတ်ဆွေကျွန်တော်ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲဆိုတော့ဒီ male နဲ့ female ကိုမိတ်ဆွေကျွန်တော် label ထဲမှာထည့်လိုက်ပေါ့ label အဲ့တော့သူ့ကိုမိတ်ဆွေကျွန်တော် for ပေးပေါ့နော် for ကျတော့ male ကိုပေးလိုက်မယ် female ကိုလည်းအဲ့တိုင်းပဲလေမိတ်ဆွေကျွန်တော် label ပေးလိုက်မယ်မိတ်ဆွေကျွန်တော် for ကျတော့ဘာပေးမလဲဆိုတော့female လို့ပေးလိုက်မယ်ဗီဒီယိုကတော့အရင်ရှည်လာရင်တော့ make sure တော့စိတ်တော့ပြတ်နေမလားမသိအဲ့တော့ make sure ကျွန်တော်တို့ဒီမှာ id ပေးလိုက်ရုံပဲလीနော်ဟွအဲ့တော့ make sure ကျွန်တော်တို့ဒီမှာဗာပေးလိုက်ရုံပဲလဲဆိုတော့ id ပေးလိုက်ရုံပဲဗောနော် id ပေးမယ်အဲ့တော့ဒီက for နဲ့တူအောင်ပေးလိုက်မယ် male ဒီမှာလေး id ပေးလိုက်မယ်ဒီကဟာနဲ့တူအောင် female လို့ပေးလိုက်မယ်အဲ့တော့ make sure ကျွန်တော် refresh လုပ်လိုက်မယ် male ကိုနှိပ်လိုက်နှိပ်လိုက်တယ်ဆိုလို့ချင်းသူလည်းသက်ဆိုင်တဲ့our radio box မှာ select ဖြစ်တယ် female နဲ့တန်းနဲ့သူနဲ့သက်ဆိုင်တဲ့ radio box မှာ select ဖြစ်တယ်ပေါ့နော် okay အဲ့တော့ make sure ကျွန်တော်ရနေပြီ straight ပေါ့ reading မှာလည်းဒီ hobby မှာလည်းအိုက်နိုင်မယ်နော် make sure ကျွန်တော်ဒီထက်မှာပါပေးမလဲဆိုတော့ make sure ကျွန်တော် label ပေးလိုက်မယ် label ဒီကောင်လေး make sure ကျွန်တော် label level oh sorry level make sure ကျွန်တော်ဒီမှာလည်းပါပေးမလဲဆိုတော့ label levelOkay အဲ့တော့မိတ်ဆွေကျွန်တော်ဒီထဲမှာဗာထည့်မလဲဆိုတော့ ID ထည့်လိုက်မယ်အဲ့တော့ဒီထဲမှာဗာထည့်မလဲဆိုတော့မိတ်ဆွေကျွန်တော်တို့ for ထည့်လိုက်မယ်အဲ့တော့ for နဲ့ ID က value တူရမယ်လို့ပြောထားတယ်အဲ့တော့ဒီနားမှာမိတ်ဆွေကျွန်တော်တို့ hobby ဆိုလို့ရှိရင်ဒီကောင်က reading ပေါ့ right ID reading ဒီကောင်ကဗာဖြစ်မလဲဆိုတော့ ID နဲ့ဒီ for နဲ့တန်ဖို့တူရမယ်လို့ပြောထားတယ် playing အဲ့တော့မိတ်ဆွေကျွန်တော်COD ID coding အရင်ရှုပ်တယ်ဗျာရှုပ်တယ်ဆိုလို့ရှိရင် outline ရှင်းလိုက်မယ်ဒီလိုလေးပေါ့နော်ဒီလိုလေး outline ရှင်းလို့ရှိရင်ပို့ပြီးရှင်းသွားတယ်နော်အဲ့တော့မိတ်ဆွေကျွန်တော် refresh လုပ်ကြည့်လိုက်ပါ
ဒီကောက်နှိပ်တယ်ဆိုလို့ချင်းဒီနားမှာ check ဖြစ်တယ်ဒီကောက်နှိပ်တယ်ဆိုလို့ချင်းဒီနားမှာ check ဖြစ်တယ်ဒီကောက်တည်တန်းကြီးဒီလိုနှိပ်ကြမလို့ပေါ့နော်ပြောချင်တာเนาะဒီကောက်နှိပ်တယ်ဆိုလို့ချင်းလေးရတယ်เนาะ check box ရဲ့သဘာဝမိတ်ဆွေကျွန်တော်နှစ်ခါနှိပ်တယ်ဆိုလို့ချင်းပြတ်ပြီးတော့ check ဖြစ်တယ်လေအဲ့လိုပဲစာသားကိုလေးနှိပ်တဲ့ခါမှာရတယ်အဲ့တော့ဒီ creator မိတ်ဆွေကျွန်တော် label မရှိတော့ page လေးရတယ်မ page လေးရတယ် okay ပြောချင်တာမိတ်ဆွေကျွန်တော်label မှာ for page ဒီ input မှာ id page ကိုပေးရမယ်ဆိုတဲ့သဘောကိုပြောချင်တာပေါ့နော် okay ရပြီအဲ့တော့မိတ်ဆွေကျွန်တော်တို့ input တခုကိုစလုပ်တယ်ဆိုလို့ရှိရင်သူ့မှာ type ရှိမယ် name ရှိမယ်သူ့မှာ id ရှိမယ်ဒီ attributes သုံးခုကတော့မြဲတဲ့လာကိုလာမယ်လို့ပြောချင်တာအဲ့လိုလာမှပဲဒါပို့ပြီးတော့ပြည့်စုံတယ်ပေါ့နော် input ကနော်မိတ်ဆွေကျွန်တော်ဒီမှာ type name id နော် type name id ဒီကောင်တွေကအစင်တိုင်းလာမယ်လို့မဟုတ်တော့ id ကိုရှေ့ဆုံးမှာထားမယ်ဆိုလို့ရှိရင်လေးရတယ်နော်ကိုကြိုက်လို့ပဲအဲ့ဒါကြတော့ဒါပေမဲ့ကျွန်တော်ကြိုက်တာကြတော့ type ရဲ့ name နဲ့ id ရဲ့ပြီးမှ placeholder တို့ဘာညာတို့တခြား attributes တွေလာရပါတော့အကုန်လုံး id တိုင်းပဲဒီမှာပါเนาะဒါ attributes လေးမိတ်ဆွေကျွန်တော်လေ့လာတာပေါ့ကျွန်တော်เนาะโอเคအဲ့တော့မိတ်ဆွေကျွန်တော်ဒီ video file ကအရင် share ပြီဒါပေမဲ့မိတ်ဆွေကျွန်တော်ဒါလုံးဝရရွားရပါเนาะ knowledge ကတော့လုံးဝပြည့်သွားတယ်မိတ်ဆွေကျွန်တော်ဒီလောက်တည်လို့ချင်း html ရဲ့ elements တွေတော်တော်လေးကိုနားလည်ပြီးလို့ပြောနိုင်တယ်เนาะโอเคအဲ့တော့အားလုံးပဲ see you one မိတ်ဆွေကျွန်တော်နောက် video file မှာတွေ့မယ်